ဒီကနေ့ဧပြီလ10ရက်နေ့ဟာရခိုင်တတော်ရဲ့15နှစ်မြောက်မွေးနေ့ဖြစ်ပါတယ်။ရခိုင်တတော် AA ကို2009ခုနှစ်ဧပြီလ10ရက်နေ့မှာကရှင်ပြည်နယ် KIO KIA ဌာနချုပ်ရှိရာလှိုင်းစားမှာရခိုင်လူငယ်26ယောက်နဲ့စတင်ဖွဲ့စည်းတည်ထောင်ခဲ့တာဖြစ်ပါတယ်။ဒီ2024ခုနှစ်ဧပြီလ10ရက်နေ့မှာဆိုရင်ရခိုင်တတော်ကိုတည်ထောင်ခဲ့တာ15နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။ဧပြီလ10ရက်နေ့ကိုရခိုင်တပ်တော်နေ့အဖြစ်သတ်မှတ်ပြီးရခိုင်တပ်တော်အတွင်းမှသာမကအနေနဲ့အရရမှာရောက်ရှိနေကြတဲ့ရခိုင်အမျိုးသားတွေကလည်းရခိုင်တပ်တော်နေ့ကိုဂုဏ်ပြုကျင်းပလေးရှိကြပါတယ်ရခိုင်တပ်တော်အာဂန်အာမီကို2009ခုနှစ်ဧပြီလ10ရက်နေ့မှာဒီမဟာမိတ်ကစွန်နေမှာပဲရခိုင်မျိုးသားလက်မတော်ရဲရခိုင်လူမျိုးတွေကိုကဲကမာကိုဖန်တီးနိုင်ရဲရခိုင်လူမျိုးတယောက်ဆွန်းစီလွယ်လဲမှုလုံခုံမှုသာယာဤရှင်မှုရခိုင်လူမျိုးတိဒေကဘာမေပေါ်ထားမှာလူသားဂုံသိခါနဲ့အညီနေထိုင်နိုင်တဲ့လွယ်လက်တွေရခိုင်လူပေါင်းနိုင်ငံတော်ကိုတည်ထောင်ဖို့ရခိုင်လူမျိုးတိဘောအနာကအာမခင်ရှားရှိနိုင်ဖို့အစားရှိရေရှားတိနဲ့ကျွန်တော်ညိုဆိုင်လူမျိုးတိရဲတော်ဟာတော်တိနဲ့စုပြီးခဲ့တဲ့2009ခုနှစ်ဧပြီလ10ရက်နေ့မှာရခိုင်ကမ်းတော်ကိုစားတော်ဖိစီခိုက်ညတော်နဲ့ဒီဧပြီလ10ရက်နေ့ဆိုရခိုင်ကမ်းတော်ကိုမွေးပွားလိုက်တဲ့နေ့စားတော်လိုက်တဲ့နေ့ဒဲမတော်ရင်းနေ့ညတော်နဲ့နေပြီးခဲ့ဒီနေ့ဒီရာဆိုရယ်အနာခဲ့ရခိုင်သမိုင်းတိုက်တော့ကပင်းမောဝင်တိုက်ထိုးရင်းခိုက်လိုက်ရခိုင်လူမျိုးဒီအားလုံးတော့အရေးပါတယ်နင်းထူရာမင်တရာခိုက်လိုက်ရခိုင်တတော်ဆိုတာရခိုင်မျိုးသားတွေရဲ့ပကတိလိုအပ်ချက်နဲ့အညီပေါ်ပေါက်လာတဲ့ရခိုင်တမျိုးသားလုံးကိုကိုးစားပြုတဲ့လက်နက်ကိုင်းတပ်ဖွဲ့လေးဖြစ်ပြီးရခိုင်အမျိုးသားရေးအတွက်ရှိကနေမမမမရက်တီတိုက်ပွဲဝင်နေတဲ့တပ်တော်လေးဖြစ်ပါတယ်ရခိုင်လူမျိုးတွေဟာအရင်ကကုတီကိုနဲ့ကုကျငန်းနဲ့နေထိုင်ခဲ့ကြတဲ့လူမျိုးတစ်မျိုးဖြစ်ပြီးအတိတ်သမိုင်းမှာနိုင်ငံတကာနဲ့ရင်ပေါင်တန်းနိုင်တဲ့အထိရှမ်းသာကြွေးဝါတဲ့လူမျိုးတစ်မျိုးလည်းဖြစ်ပါတယ်။1985ခုနှစ်စီလုံးညီညွတ်မှုပြိုကွဲပြီးရခိုင်အရှုပ်ရှာအာဏာကျဆုံးပြီးတဲ့နောက်ပိုင်းကစလို့တိုင်းတစ်ပါးသားတွေရဲ့လက်အောက်မှာနှီးမျိုးစုံနဲ့ဖိနှိပ်အုပ်ချုပ်တာတွေကိုခံခဲ့ကြရပါတယ်။လက်ရှိအတုအယောင်ပြေထောင်စုအောင်မှာအုပ်ချုပ်သူတွေရဲ့လူမျိုးရေးအရာသွေးခွဲဖိနှိပ်အုပ်ချုပ်မှုတွေကြောင့်ရခိုင်ပြည်နဲ့ရခိုင်အမျိုးသားတွေဟာကမ္ဘာအစည်းအဝေးဆုံးနိုင်ငံမှာအစည်းအဝေးဆုံးလူမျိုးအဖြစ်ကြာဆင်းခဲ့ကြရပြီးလူကုန်သိက္ခာမေဘဝကိုဆင်းသက်ကြရောက်ခဲ့ကြရပါတယ်။ဒီလိုအခြေအနေမျိုးကိုကြာရောက်ခဲ့ရတာဟာမိမိတို့ရဲ့ကံတမာကိုမိမိတို့ကိုယ်တိုင်ဖန်တီးခွင့်မရဘဲတခြားလူမျိုးတွေရဲ့ကြီးစိုးရှည်လင်းမှုတွေကြောင့်ပဲဖြစ်ပါတယ်။ဒီလိုအခြေအနေတွေကလွတ်မြောက်ဖို့ဆိုလို့ရှိရင်လက်နက်ကင်တော်လန်ရေးမအပတခြားမရှိနိုင်တာကြောင့်2006ခုနှစ်မှာဘူးရှုပ်ထုံးမြနိုင်တဲ့လူငယ်ကောင်းဆောင်တချို့တို့ဟာကရှင်လွတ်လပ်ရေးအဖွဲ့ KIA ကဘူးရှုပ်ဂွန်မော်နဲ့လိုင်စာမှာတွေ့ဆုံခဲ့ပြီးတဲ့နောက်2009ခုနှစ်ဧပြီလ9ရက်နေ့မှာရခိုင်တလမ်းစဉ်ကိုရှေ့ဆောင်လမ်းပြလမ်းညွန်သဘောတရားအဖြစ်ရှာမှတ်ပြီးရခိုင်တတော်ကိုဖွဲ့စည်းထူထောင်ခဲ့တာဖြစ်ပါတယ်။ရခိုင်တတော်ကရှာမှတ်ထားတဲ့ရခိုင်တလမ်းစဉ်အပေါ်ရခိုင်တတော် AAC ဦးစီးရှုပ်ဘူးရှုပ်ထွန်းမြန်နိုင်က BBC မြန်မာပိုင်းနဲ့တွေ့ဆုံမင်းမြန်နဲ့အင်တာဗျူးတစ်ခုမှာအခုလိုပြောဆိုထားပါတယ်။ရခိုင်ပြည်ရခိုင်ဒေသဆိုတာကတော့ဒီနှစ်ထောင်ချီပြီးမှအချုပ်အခြာအာဏာပိုင်နိုင်ငံတော်တစ်ခုဖြစ်ပါတယ်။ဒီဘရင်နိုင်ငံတစ်ခုဖြစ်တယ်။ကျွန်တော်တို့ရခိုင်လူမျိုးအားလုံးပေါ့ကျွန်တော်တို့အဖိုးအဖီးတွေကအစတနေ့နေ့တစ်ချိန်ချိန်မှာကျွန်တော်တို့ရခိုင်လူမျိုးများဟာဒီမြေပေါ်မှာလွမြောက်လိုလွမြောက်ပြီးမှဂုံတိတ်ခါရှိတဲ့ဒီအရင်လိုဘဝမျိုးကိုဟိုတောင့်တကြတယ်ဒါဟာရခိုင်လူမျိုးတယောက်ချင်းစီရဲ့ယင်ထဲမှာအနက်ဆိုင်ဆုံးဟိုဒီရှိတဲ့ဒီဆန္ဒလည်းဖြစ်တယ်နိုင်ငံရေးအဖြစ်ဆိုရင်လည်း
ကျွန်တော်တို့ရခိုင်တယောက်ချင်းစီရဲ့ဒီအလိုလားဆုံးသောနိုင်ငံရေးမျှော်မှန်းချက်ဖြစ်တယ်အဲကျွန်တော်တို့ကဒီရခိုင်တားလမ်းစဉ်လို့ပြောလိုက်ပေမဲ့ဟိုရခိုင်ဒေသမှာရခိုင်လူမျိုးတစ်ခုတည်းဗုဒ္ဓဘာသာတစ်ခုတည်းအဲကိုကိုစားပြုတဲ့အတုံးလုံးမဟုတ်ပဲနဲ့ရခိုင်ဒေသမှာနေထိုင်တဲ့လူမျိုးမခွဲဘာသာမခွဲလူမျိုးပေါင်းစုံအတွက်လွတ်လပ်တဲ့တရားမျှတာတဲ့ ကြည်တည်ငယ်ဒီမခွဲချပဲနဲ့ဒီငင်းချမ်းတဲ့အနာဂတ်ကိုအတူတကောဖန်တီးမယ်ဆိုတဲ့ဒီလူမျိုးရေးအမြင်ထက်ကျေပြန့်တဲ့အတွေးခေါ်ကိုနဲ့ကျွန်တော်တို့ဟိုပြောဆိုနေတဲ့လမ်းစဉ်ကိုဆိုလိုတာဖြစ်ပါအခုလက်ရှိအခြေအနေမှာဆိုရင် ရခိုင်တတော်အေအေဟာရခိုင်တမျိုးသားလုံးကိုဦးဆောင်မဲ့နိုင်ငံရေးဦးဆောင်အဖွဲ့ရခိုင်အမျိုးသားအဖွဲ့ရှုပ်ယူအလီကိုဖွဲ့စည်းပြီးနိုင်ငံရေးနဲ့စီရေးကိုဒဏ်ကတရှိရဲ့ကောင်းတဲ့ပန်းလို့အတူရှင်တွဲပြီးရခိုင်တော်လှန်ရေးအောင်ပွဲခံရေးအတွက်ရှေ့ကိုအားကောင်းမောင်းတန်တဲ့ရှိတဲ့နေပြီဖြစ်ပါတယ်ရခိုင်မျိုးသားအဖွဲ့ရှုပ်တဲ့ရခိုင်တတော်မှာခိုင်မာတောင်းတင်းတဲ့အဓိကခေါင်းဆော
ဒီနေ့ကစတင်ခဲ့တဲ့တကြောပြန်တက်တန်တမီနဲ့ရန်သူစစ်ကောင်စီကိုရေရေဝံဝံတော်လန်တိုက်ခိုက်ရမှာအောင်မွေးတွေအလီလီရရှိနေပြီလည်းဖြစ်ပါတယ်။ 2023年4月21日，台北阿拉尼巴阿庄嘛，本来话地大地窟楼呢，事后每年比罗庙屋阿巴阿文，庙内姑姑呢，是江西的第三看房，那也叫个顶白他南街边批发的。第六顶白南街的哈，我看这多个阿瑞卡斯地罗瑞耶，伊从特地，顺路顺沙，明灭的西的呢，阿达顺台北文门瑞阿巴阿文，我看这庙大楼人牛毛阿呢，不帮阿文阿被偷看门瑞将批发的。 ဒီကနေ့ရခိုင်မိဘနှစ်ပါးကမွေးဖွားလာတဲ့အရခါစစ်တီတော်ရရဲ့အသက်ဆုံးပေးဆက်အနေနာခံတိုက်ပွဲဝင်မှုတွေကြောင့်ရခိုင်တတော်ဟာအောင်မြင်မှုတွေဆက်တိုက်ရလာတယ်လို့မကြာမီရခိုင်တတော်ကမျှော်မှန်းထားတဲ့စည်ရည်ရီမှန်ချက်တွေအကုန်လုံးပြေဝအောင်မြင်လာတော့မှာလေဖြစ်ပါတယ်။ဒီစကားနဲ့မြောက်ရခိုင်တတော်နေကစားပြီးရခိုင်တမျိုးသားလုံးမျှော်မှန်းထားတဲ့ကိုကန်တမာကိုဖန်တီခွင့်ရရှိရေးအတွက်အပိတ်တို
ရခိုင်တော်တပ်ဖွဲ့ဝင်တွေအားလုံးကိုစံငါနှစ်မြောက်ရခိုင်တော်နေမှာဥညွတ်ကာရဝပြုလိုက်ပါစေ Rakhine Sariboh, Silukone